ကျွန်တော်အတန်တိုးတယ်လုံလောက်မကျဲဘူးဆိုပြီးတော့လေတချို့နေငယ်လေးတွေမေးကြတယ်အတိတ်ကတည်းကိုယ့်ရဲ့ body posture ပါပဲကိုယ့်ရဲ့ level ကိုပြန်ဖိထားရဆိုလို့ရှိရင်အခုအတန်ပြောတိုင်ပတ်တော့ပြီနော်အဲ့ body posture အတိတ်ကရေးကြည့်ပါတယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုယ်နေဟန်ဒါမှမမရက်မယ်ဒါတွေကိုကျွန်တော်ရှေ့မှာဆွေးနွေးခဲ့ပြီးသားပြီးလို့ရှိရင်အသက်ရှူတာဝဝလည်းလည်းရှူပါဘိုက်ဖောင်းလာတဲ့အထိရှူပါဆိုကောင်းတော့ဟဲ့ရင်ထဲကနေမှဒီလိုတက်လာအောင်ပြောပါဒါဆိုရင်ခင်ဗျာအတန်ကကျဲလာလိုက်မယ်အတန်လုံးလောက်မကျဲလို့ဆိုပြီးတော့မအော်ပါနဲ့တော်တော်များများကျွန်တော်တွေ့ရတယ်အခု social media မှာဆိုလဲအော်တဲ့လူတွေရှိတယ်အားလုံးပဲမင်္ဂလာပါမိတ်ဆွေတို့ခင်ဗျာဆိုဒီလိုမျိုးအော်တဲ့ဟာတွေကတကယ်တော့အဆင်မပြေဘူးအဲ့တော့ကိုဒီ project လုပ်ရမယ် project ကိုရင်ထဲကနေအတန်ကိုဖွင့်ထုတ်ပါမအော်ပါနဲ့အဲ့အော်ရာကြီးတကယ်ကိုမှားပါတယ်ပြီးရင်အတန်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေကိုများများလုပ်ပါကျွန်တော်ရှေ့မှာပြောခဲ့တဲ့လေ့ကျင့်ခန်းတွေရှိမယ်အလွယ်ကူဆုံးနဲ့အရိုးရှင်းဆုံးပြောရမယ်ဆိုလို့ရှိရင်စာပဲဖက်စကားပဲပြောပေါ့နော်ကြဲကြဲလေးအတန်ထွက်ပြီးဖက်ကိုအဓိကကိုအိမ်မတယောက်တည်းရှိရဲကိုစာဖက်နေတယ်ဆိုလို့ရှိရင်ဒီစာကိုအတန်ထွက်ပြီးကြဲကြဲလေးဖက်ပေါ့နော်ဆိုတော့ကျွန်တော်အခုစာအုပ်လေးတစ်အုပ်ကျွန်တော်ယူလိုက်မယ်ယူပြီးတော့ခင်ဗျားတို့အစမ်းဖက်ပြမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီစာအုပ်ကဒါရွှေလူသားနဲ့အမီမင်္ဂလာမှဲ့ခွန်ဒီဆိုတဲ့စာအုပ်ပေါ့ဒါအမီပေးကမွန်တက်တွေပါလိမ့်မှာသုံးတဲ့ဟာပေါ့နော်ဆိုတော့ဒီထဲကနေမှာစာမျက်နှာတစ်မျက်နှာကိုကျွန်တော်ဖတ်ပြမယ်ဟုတ်ထားပါတော့ဤအစဉ်လာများကိုထောက်ရှုလျက်ဝေဒဆရာများဝါသနာပါရှိသူများအမီနာမပေးလိုသူများအားလုံးသည်အမီနာမဘာကြောင့်ပေးရသနည်းဤမူလဇင်းမြစ်ကိုရှာဖွေတတ်ရန်အရေးကြီးကြောင်းတင်ပြဖော်ထုတ်လိုက်ရလေသည်အခြားအကြောင်းအရာတို့နှင့်ပတ်သက်လာနိုင်သောအရေးပါအရာရောက်ပုံတို့ကိုလည်းနောက်ပိုင်းအခန်းကဏ္ဍများတွင်လိုအပ်သလိုတင်ပြသွားပါမည်တရားတစ်ပါးသောလူသားအလုံးတွင်ရုပ်ရှိ၍စိတ်လည်းရှိ၏ကံရှိ၏မျိုးရိုးဗီဇရှိ၏ပတ်ဝန်းကျင်အတိုင်းဝိုင်းရှိ၏ဒီလိုမျိုးပေါ့ဗျာကိုစာအုပ်ဖတ်တဲ့အချိန်မှာလည်းဒီစာအုပ်လေးကိုအတန်လေးထွက်ပြီးတော့ကိုယ့်ဘက်ကိုတယောက်တည်းရှိတဲ့အချိန်ဆိုရင်ပေါ့လေလူမြင်ကွင်းမှာတော့အဲ့လိုမျိုးလုပ်လို့မကောင်းဘူးပေါ့စာအုပ်လေးကိုအတန်ထွက်ပြီးဖတ်စကားပြောရဲဆိုလို့ရှိရင်စကားကိုပြပြတတ်အတန်ထွက်ပြီးတော့ရင်ဘတ်ထဲကနေ project လုပ်နိုင်ဖို့ကြိုးစားမအော်ပါနဲ့အော်တာကြီးလုံးဝမှားပါတယ်